mengla ba khmyar twet song mengmya gan si sin ma chu su ba de chano di ni twet song mengmya mo phaik kho tha ra ro nakai anuda party amb ye kaung naw dou phit de uye ta aw phaik kho da ba de di ni chano lo twet song swe ni ma ro aku yue kaw pwe pi ya lat de chin nya le the ma ro chano lo yakai pi ne ma so lo shi ye yakai anuda party ya ne ya a nya su ko ya tha ba de a la ne patat lo uye ta aw ye naw song chin ni bo no ban ne ne ya law nai le paramaw song chano a ne congratulation ma uye ta aw lo nai ga de twet ban ne ne ya law nai tha de ban ne ya de ma adika nai de naw pi lo shi ye no yakai pi ne aso ya phwe ne patat lo ba le lo bo ซีซั่นหน้าเลยสรุปแล้วเดี๋ยวเปลี่ยนไปบ่าแล้วโอเคอ่ะอยู่กับเพื่อนยาละกะတော့မချင်တာလေးဘူးပေါ့လေသက်ခံပြင်းနေမှာဒါပေမဲ့ကြေးွာတွေရက်ွက်တွေကတက်လာတဲ့မဲဆင်းကိုကြည့်ပြီးတော့ဘယ်နှစ်နေရာနိုင်လဲဘယ်လောက်နိုင်လဲဘယ်မျိုးနေမှာနိုင်နေဆိုတာကတော့တော်တော်ရပါတယ်သူသဖြင့်မအောင်ရဲ့လောင်တဲ့တောင်ကုတ်ခွားလေးမျိုးနေ လာမှာတော့ကျွန်တော်တို့အနိုင်မရပါဘူးကျွန်တော်မျိုးနယ်ဒီမှာဟုတ်ပါမှာကွာမှာဆိုရင်ကျွန်တော်တို့နန်းနေရအနိုင်ရတယ်ရံပြဲကြောက်ဖြူကနေစပြီးပူစီတော်မောင်တို့အထိအနိုင်ရပါတယ်ကျွန်တော်တို့မှန်တာကတော့ကျွန်တော်ရွေးကောက်ပွဲရခိုင်ပြည်နယ်မှာဝင်နေနေရ60နဲ့နန်းနေရရှိတယ်အဲ့ဒီထဲကမှ 50နဲ့ငါးနေရာလောက်အနိုင်ရတယ်ဆိုတာကိုခံမှပြောလို့ရပါတယ်ဟုတ်ကဲ့ခင်ဗျအဲ့တော့ဦးရေးတောင်အနေနဲ့လည်းဒီမင်းများနဲ့မြေပုံမှာဝင်ရောက်ရှင်မြန်ခဲ့ရတယ်ပေါ့နော်ဟုတ်ပါတယ်အဲ့ဒီအနေနဲ့ပတ်သက်လို့ထူးခြားပြည့်စင်လေးတွေဘာဘယ်လိုမျိုးကြုံတွေ့ခဲ့ရတဲ့ဒီရွေးကောက်ပွဲနဲ့ပတ်သက်တာလဲဟုတ်လားလေးကိုလည်းတစ်ချက်တော့ပြည့်စုံပြောပြပါဦး အခုနှစ်ထောင်ဆယ်ကရွေးကောက်ပွဲနဲ့ပတ်သက်လို့ပြောမယ်ဆိုရင်ကျွန်တော်ရောက်ခဲ့တဲ့မြေပုံမျိုးနဲ့မင်းများမျိုးနဲ့မှာပါတီတစ်ခုကနေရွေးကောက်ပွဲနဲ့ပတ်သက်လို့မတော်မတရားမဲဆွယ်စည်းရုံးအနိုင်ရဖို့ကြိုးစားတာရှိပေမဲ့ရေဘူးရအနေနဲ့တော့ဒါလွတ်လပ်တယ်လို့ပြောလို့ရပါတယ်တရားမျှတာတဲ့ မနာတာဘူးဆိုတာကတော့ဖွဲ့စည်းပုံအခြေခံဥပဒေရခေါ်ကတရားမျှတာတဲ့ရွေးကောက်ပွဲတစ်ခုလို့ပြောဖို့ခက်ပါတယ်သို့သော်လွတ်လပ်တဲ့ရွေးကောက်ပွဲတစ်ခုလို့တော့ရေဘူးရနေနဲ့ပြောလို့ရပါတယ်ဒါမဲ့မြေပုံမျိုးနယ်မှာထူးထူးခြားခြားဖြစ်သွားတဲ့ရွာလေးတွေကရှိပါတယ်သေချောင်းဆိုတဲ့ကျေးရွာမှာမင်းယုံမှုဖြစ်တဲ့ចောင်းဆရာကနေတကားကိုပိတ်ပြီးတော့ จันเน่ดูดิโอตั้วไก่เนี่ยสุสุบ้านเนี่ยสุอะล่ะลุกขึ้นมาลุกพี่แม้บ่งโหญ่นเลยโหอยู่ซ้อเลยดาวโหดิจันเน่ปาร์ตี้ก็กุนเซเลดิจี้หว่าก็ลุดิไม่เจินน่ะลุเสร็จเลยเนี่ยไล่พี่แม้บ่งเยอะบ่มาญ่นเลยก็ไม่เชิงโหไดเน่เยสะกั้นโหไดนาดิผิดแต่ผิดๆตะกูดอตุตุซันๆตุยอ่ะเลยจันน่ะก็รอเสร็จพี่รอ ဟိုပြောစရာတိမ်မရှိပါဘူးဒီဖြစ်ရဲ့အပေါ်မှာရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းရုံးနေနဲ့တရားဝင်တိုင်ကြားထားတာကိုဘယ်လိုအရေးယူဆောင်မှုလုပ်နေပါလဲခင်ဗျအဲကျွန်တော်ဘုံနဲ့ကြောင်းကြားတာကတော့သူတို့ဒါကိုတိုင်ထားတာပဲရှိသေးတယ်တရားဝင်ဘယ်လိုအရေးယူမယ်ဆိုတာမျိုးကတော့ဟိုမကြားသေးဘူးဟုတ်ကဲ့ခင်ဗျအဲ့တော့ရခိုင်မှာဒါ အငယ်တို့ပါတီနေနေပေါ့နော်တကယ်63နှစ်ရဝင်ပြိုင်တဲ့50-50ရာတော့တော်တော်များပါတယ်အဲ့တော့ကျွန်တော်တို့ဟိုလက်ရှိဖွဲ့စည်းပုံအရတော့ဒီပြည်နယ်မှာကိုဝင်ကြီးချုပ်ဒါမှမဟုတ်ဒီလိုမျိုးအုပ်ချုပ်ခွင့်ရနိုင်ကြီးဘယ်လိုရှိလဲဘယ်လိုကြိုးပမ်းသွားမလဲအဲ့ဒါလေးကျွန်တော်တို့တောက်လျှောက်2018ပြည်ပုံပြောနေတာအဓိကအချက်ကတော့ဖွဲ့စည်းပုံကြီးဒီမိုကရေစီခြေခံတဲ့ရေးဆွဲတဲ့ ဖွဲ့စည်းပုံဖြစ်ရမယ်နောက်တစ်ခုတစ်ချက်ကတော့ဖွဲ့စည်းပုံမျိုးဖြစ်တဲ့နယ်အဲ့တော့ဖွဲ့စည်းပုံမျိုးဖြစ်စင်တယ်အဲ့တော့ဖွဲ့စည်းပုံမှာကပြည်နယ်တွေမှာကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်ရှိရမယ်ကိုပိုင်အုပ်ချုပ်ခွင့်ဆိုတဲ့နေရာမှာပေါ့လေအဓိကကတော့ပြည်နယ်တွေမှာရွေးကောက်ပွဲအနိုင်ရတဲ့ပါတီတွေကအစိုးရကိုဖွဲ့ဖို့ဖြစ်စင်တာပေါ့ဒါပေမ
干啥他嘞？啊，他进来嘞。阿哥，我当时阿有搞拍嘛，在看牛杂巴地啊，阿边上来呢，他结果，阿啦，哦，罗亚老，阿那亚嘞，巴地就过别的，对咯，那里亚嘞，阿哥有搞拍亚啦，阿内查亚出现，阿么拉皮没，内查没有，苏亚拍没，内查没有。年年嘞，该月包嘞，年年的，咱们那边来人，不西风，健康不嘞，哎呀呗，老慢了，咱们冇，比那的苦嘛，啊别别别啥啥，那丫头嘞，把这个，来那差不多，问题就，看嘛了，问题就看不着，说话不嘛了，说啦，就那老奶奶，生啥子呀，弄啥子呀嘞？撇下来，那咯，不留外不西风嘛，一查一查，咱们两个啥，啊，别啥那样嘞，一看牛杂巴地个，得摇摇鼓，问题就看没出现咯，不必着，好了，恁恁找没，伢找没喽，就那了，表情嘛嘞。好个，怎么样？俺给录吧，喏，俺给收了钱，俺给录巴地啊，就那罗的 UAA 录过来，四六年就到。แต่ในนั้นยามหาไม่มาเลยป้าบาร์เลยอันเกี่ยวกับเช่นที่ตัวชั่วมาจ้างคนบาร์ดีนายมาเลยจันทร์เสนอดีอ่ะตัวเช่นมาเลย zoom ยานายมาเลยนั่นตัวเป็นดีฮาร์ดีเด้อบ่เนาะไอ้ตัวดีอันนี้ดีตอนนั้นสุจิอุตส่าห์เนี่ยอันนี้ดีอ่ะสู้อ่ะพี่ลามาสู้อ่ะอันเกี่ยวกับเรื่องดิโมกราซีเนี่ยจันทร์เราฟัดด้วยคนเยี่ยยาสีนั่งเจ็บปูบิลมีอาลานั่นตัวคู่อ่ะเราส่วนนั้นจันทร์เราตอนนั้นสุจิอ่ะเลยยินยาสีอยู่อุติโตสู้อะไรไหมไอ้ดอกพิจิตรเนี่ยปีนี้เรนเนี่ยพัฒนาเด็ดดิโมกราซีเนี่ยฟัดเรียกมันรู้ทับพิจิตรเนี่ยแต่ชาปีนี้เรนตัวบ้าจูอันนี่นี่นั่นนี่นั่นพิบยาโอเคเจ้าหนูนั่นมาในงานเย่ในงานเย่เชียร์นี่ค่ะอันนี้ว่าเปลี่ยนเลยเป็นนายเอกมาพิมันเนี่ยดีสาวยามเนี่ยนี่ท้าบ้าเราพิบมาส่วนแล้วเราจะจูบันเนี่ยอาสาเราเด็กค่ะเจ้าหนูอันนี้ว่าสี่ล้านยูโมพิบคุยแล้วเลยในท่าดีอากูเชื่อเนี่ยที่ยังจะมาเสนอให้กูมาทำเนี่ยนั่งเหยื่อไปสิแต่ยังท่าดีเนี่ยอาสู้อาเสสที่ลาเร่นั่งเหยื่อพิจารณานั่งเหยื่อปฏิบัติกูเด็กเหรอยังจะเสพมีอุตส่าห์เปลี่ยนเลยเส้นใหญ่กูที่สอบรู้ว่าเลยมีอุตส่าห์เปลี่ยนเลยเส้นใหญ่กูที่สอบเดินเนี่ยมาวิเคราะห์ไปยาละทุกคนเนี่ยพี่เชื่อไม่ใช่ไหมครับเด็กๆเราด้วยสองส่วนนี้นี่นายมีดอกที่แบบไหนดีกว่าพี่ๆเลยส่วนหนึ่งนี่นายพี่เชื่อไม่ได้มาเลยแต่ยังจะนรกก็ช่วยได้ก็ด้วยสองส่วนนี้ก็ต้องมีเลยแต่ยังอะไรดิโมคราซีเองอาจจะทำอะไรเนี่ยอาจจะเองอาจจะต้องเปลี่ยนสายด้วยสองส่วนนี้ก็สู้ๆเลยก็จะนรกต้องมีเลยบางอย่างเลยสุดท้ายตั้งใจเย่พัฒนาเย่ชี้กันจ้าเลยที่ก็พัฒนาก็แต่ยังจะพัฒนาบ้างแต่ยังจะพัฒนาสุดท้ายก็นั่นหมายความว่าปีนี้สิพี่ลาลาเจ้าเสียชาวเนี่ยจูนจอนเนบีปีนี้เช่นที่อภิเษกจะเสียผู้ท้องปีเลี้ยงมาสองเงินในนี้แล้วปีนี้สิพี่อะไรเจ้าในยาชีวะตะกุกอะไรท่าไรท้ออาวุธเลชีพี่ในร่างกายแต่ยังว่าปีนี้อาชัวเสียเสียพี่ลาเร่ด่านในงานไปที่เบิกค่ะดีพี่จะน่ากูมาพี่เชื่อไหมเนี่ยแต่พี่ตัวแต่ของเราพวกแต่พี่เชื่อเรื่องอะยงทัพสุรามาพี่ไหนมูเราอยู่สายป้าจังเลยสุราเนี่ยมันในงานเนี่ยทำไมอยู่เปลี่ยนที่เองปีเดือนสิจ้าเสียหน้าเชิงสนิทบ่ได้เสียหน้าเชิงสนิทจ้าแต่พี่สีวายปีนายจามายลามาเสร็จแล้วส่งอยู่ยังจะเสร็จบ่ได้ดีรอแต่ดีกว่าเสียงเรื่องอะยงทัพโบแค่มีตัวเดียวเราพูดเสียงปีเป็นสิ่งกูมาเพี้ยมันดีอย่าท้าวเราพูดรู้อะไรแล้วเอากูเลี้ยงสุยานี่เนี่ยจูบันสังเวชาแต่การทำบ่ทำไมแม่ปีเป็นเลยเพี้ยปีแล้วสุรามาเพี้ยดีกว่าอ่ะเพี้ยใครจะเสีย
န်စီလက်မထိုးဖို့ကြိုးပမ်းတယ်ရှစ်ဘွဲလောက်ပဲလက်မထိုးတယ်ကျန်တဲ့30ကျော်လောက်ကလက်မမထိုးသေးဘူးဒါဒီပင်လင်အပြစ်ခါရစရေးမှာပြည့်ပြည့်စုံတဲ့ဆောင်ရွက်နိုင်မှုမရှိဘူးလို့ပြောချင်တယ်အပြစ်ခါရစရေးပြီးရင်တော့နိုင်ငံရေးဆွေးနွေးပွဲအဲဒီကနေဖယ်ရယ်ပြည်ထောင်စုတူထောင်ဖို့ဆိုတဲ့ပြဿနာတွေကိုဆွေးနွေးညှိနှိုင်းဖြေရှင်းရမယ်အဲ့တော့ဒီနိုင်ငံရေးပြဿနာတွေကိုဒီလေအောင်ဖြေရှင်းဖို့ကရွေးကောက်ပွဲရလာတခုတည်းနဲ့ဖြေရှင်းလို့မဖြစ်နိုင်ဘူးဟုတ်ကဲ့ခင်ဗျာဒါကြောင့်ကျွန်တော်တို့ကတွေ့ဆုံဆွေးနွေးရင်းနဲ့ဖြေရှင်းသင့်တယ်ဆွေးနွေးသင့်တယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ခင်ဗျာအခုတွေ့ဆုံဆွေးနွေးနဲ့ပတ်သက်လို့အနိုင်ရပါဒီအနယ်ဒီရဲ့ကောင်းဆောင်ဒေါ်ဆန်းစုကြည်ကနိုင်ငံတော်သမ္မတကာကွယ်ရေးဦးစီးချုပ်ကျွန်တော်လွတ်တော်ဟိုဥက္ကဋ္ဌနှစ်ယောက်ကိုတော့တွေ့ဆုံဆွေးနွေးဖို့စာရေးတာတိုင်းရင်းသားတွေအပေါ်မှာရောဘယ်လိုမျိုးလုပ်တင်လဲဘယ်လိုဆက်ဆံတင်လဲဆိုတာလေးကိုလည်းအငယ်ဖြည့်စွက်ပြောပေးပါမယ်မှန်ပါတယ်အခုတိုင်းပြည်ရဲ့ပြဿနာကိုဖြေရှင်းဖို့တွေ့ဆုံဆွေးနွေးဖို့တောင်းနေတာကျွန်တော်ကြိုဆိုတယ်ဒါပေမဲ့တွေ့ဆုံဆွေးနွေးပွဲရခင်ကဖြစ်ခဲ့တဲ့ဆွေးနွေးပွဲတွေကိုကြည့်တဲ့အခါမှာပြာရုပ်သဘောမျိုးတွေ့ကြတယ်ဆုံကြတယ်ဆွေးနွေးကြတယ်ဒါမှဖြစ်သင့်ဘူးတကယ်ပဲပါလေဘုတကောက်တွေ့ကြမယ်ဆွေးနွေးကြမယ်ဆိုရင်စောစောကပြောတဲ့တိုင်းပြည်ရဲ့ပြဿနာတွေကိုဖြေရှင်းဖို့ဆွေးနွေးပွဲမျိုးတွေ့ဆုံပွဲမျိုးဖြစ်သင့်တယ်သူသဖြင့်ပထမအဆင့်အနေနဲ့ခုနကတောင်ဆန်းစုကြည်ကတွေ့ဆုံဖို့တောင်းထားတဲ့ဟာလားသမရရဲ့ကာကွယ်ရေးဦးစီးချုပ်ပြီးတော့လွတ်တော်နိုင်ကပေါ့ပုဂ္ဂိုလ်တွေနဲ့ဆွေးနွေးတာကောင်းပါလေဒုတိယအဆင့်ကတော့တိုင်းရင်းသားပါတီတွေတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းများနဲ့ထပ်ဆင့်ပြီးတော့ဆွေးနွေးဖို့လိုတယ်။အားကြောင့်လဲဆိုတော့စောစောကကျွန်တော်ပြောသလိုတိုင်းရင်းသားပြဿနာတိမြန်မာနိုင်ငံရဲ့အဓိကဖြေချင်ရမယ်ပြဿနာဖြစ်လို့ဟိုဆွေးနွေးဖို့တိုက်တွန်းနေတာโอเคကျွန်တော်အခုနောက်ဆုံးအနေနဲ့မေးချင်တာတော့အခုဒေါန်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရဖြစ်ခဲ့ရင်ဆိုရင်ပြောတဲ့တကယ်ဒီမိုကရေစီနဲ့ဖက်ဒရယ်အရေးမှာဘလို့မျှော်လင့်ချက်တွေပိုရှိလာနိုင်လဲဘာတွေလုပ်ဖို့လိုလဲဆိုတာလေးကိုအရင်နောက်ဆုံးပြောပြပေးပါဦးခင်ဗျာအမှန်တော့ကျွန်တော်တို့ CRPP အဖွဲ့မှာဆွေးနွေးကြတယ်ညှိနှိုင်းကြတယ်အဲလိုဆွေးနွေးညှိနှိုင်းတဲ့အခါမှာစောစောကတော့မြန်မာနိုင်ငံမှာဖက်ဒရယ်ဆိုရင်တော့ပြောဖို့မလွယ်တဲ့သဘောရှိတယ်ဖယ်ရယ်ဆိုရင်ပဲတိုင်းရင်းသားတွေကခွဲထွက်မယ်ပြည်ထောင်စုကြီးပြိုကွဲမယ်ပြည်ထောင်စုကြီးအစိမ့်စိမ့်ရမှာဟာလားဖြစ်သွားနိုင်တဲ့စသရာဖြစ်ပေါ့နိုင်တိုက်ပြီးတော့ရခင်ဟာလားဒီဟိုလမ်းစဉ်ပါတီကတော်လိုင်းကောင်စီကဲတချို့လုံးနိုင်တိုက်လာတဲ့ခါကျတော့ပြည်သူတွေရောနိုင်ငံရေးပါတီအစိုးရရောဒါလိုပဲထင်အောင်ထင်မှပြင့်တယ်။ဒါမဲ့ CRPP အနေနဲ့ကျွန်တော်တိုင်းရင်းသားပါတီနဲ့ NLD လက်တွဲပြီးတော့ပူးပေါင်းပြီးတော့ဆွေးနွေးတယ်၊စီဝေးလုပ်တယ်။ခါမှဒီမြန်မာနိုင်ငံမှာတိုင်းရင်းသားဖေးစီနီမျိုးရေးအမျိုးသားပြန်လဲသင်းမြားရေးကိုတိစောက်ဖို့ဆိုရင်ဖဲဖဲပြည်ထောင်စုစနစ်ကိုမပြတ်မနေဟာလားဟာလားပေါ်ဆောင်မှာပြမယ်ဆိုတာအနေရီကောင်းဆောင်အားလုံးလူလူကဒါကိုလက်ခံသဘောတူလာတယ်ဒါပေမဲ့လက်တွေ့တကယ်တကယ်မှာကြတော့ဖယ်ဒရယ်စနစ်ဒီပြည်နယ်နဲ့ပြည်ထောင်စုအားလုံးဘယ်လိုခွဲမလဲဆိုတဲ့အဓိကကြတဲ့ပြဿနာကိုတော့ဟာလားအနေရီကောင်းဆောင်များကပင်လုံးရဲ့သို့ညီလာခံတခုကြတဲ့အခါမှာဆွေးနွေးရအောင်ဒီလိုအနေနဲ့တော့မနဲ့မြန်မာနိုင်ငံရဲ့အနာကပြည်ထောင်စုကိုပေါ်ဆောင်တဲ့အခါမှာဖယ်ရယ်ပြည်ထောင်စုစနစ်နဲ့သွားမှဖြစ်မယ်ဆိုတာမျိုးကိုလက်ခံတယ်။ကျွန်တော်ကိုယ်တိုင်ကကိုယ်တိုင်က CRPP မှာစာရန်တင်တဲ့အခါမှာနိုင်ငံတကာတွေ့ကြုံဒီရင်းတွေ့ကြုံတွေကိုသုံးသပ်ပြီးတော့စာရန်တစ်ထောင်တင်ဖို့တယ်။ဒါကိုလည်းတောင်ဆန်းစုကြည်ပါဝင်အနေဒီကကောင်းဆောင်တော်များများလက်ခံတဲ့သဘောတူတယ်။ဒါကြောင့်အခု NLD ကအစိုးရဖြစ်လာမယ်။ဆိုရင်အဓိကလုပ်ရမယ်အလုပ်စီ
ma piso di te, dai la piatalo. E si la maturu, che sama, piso di te, dai la alo, pare, e si la maturneo, giuba volure. Erigani te se, nagai su nero. Erigani te se, fai repitanzu. Tutambo, che sago, benlungedo, ni la cantacuma. Sui nui, ni nai, piece, accounte. ပေါ်နိုင်လိမ့်မယ်လို့ပြောချင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ